ပြန်ကြရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာခန့်မှန်း၌ယနေ့နယ်လက်ပိုင်းက89နှစ်မြောက်ပြည်ထောင်စုနေ့အကြောင်းတည်ကောင်းစရာအသိပညာပေးတော်ရှိုးကိုကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါတော်ရှိုးကိုပြန်ကြရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဥပဘိုဟန်နဲ့စာရေးဆရာကြီးလွတ်လပ်ငိမ့်တို့ကအသိပညာပေးတော်ရှိုးကိုယခုလိုဆောင်ရွက်ခဲ့ပါတယ်။ဆရာကြီးဟုတ်ကဲ့မင်္ဂလာပါဆရာရဲ့အမည်နဲ့ယာယူလေးမဆက်ပြပါဆရာကျွန်တော်နာမည်ကတော့စိတ်ဆရာလွတ်လပ်ငိမ့်လို့ခေါ်ပါတယ်ကျွန်တော်ကတော့မြို့နယ် EC အဖွဲ့ဝင်တယောက်ဖြစ်ပါတယ်ဆရာဟုတ်ကဲ့ပါဆရာကြီးဆရာကြီးဒီနေ့သိပ္ပာကံမှာဒါကျွန်တော်တို့89နှစ်မြောက်ဒီအောင်စုနှစ်ရောက်ရှိလာတော့မှာဖြစ်ပါတယ်ဟုတ်ကဲ့ဒီဒီအောင်စုနှစ်နဲ့ပတ်သက်ပြီးတော့ဒီလူငယ်လူရွယ်တွေဒီအောင်စုနှစ်ဖြစ်လာတဲ့အကြောင်းလေးကိုသိရှိလာအောင်ဆရာအနေနဲ့ဒါလူငယ်လူရွယ်တွေကိုဆွေးနွေးဖော်ပြပေးပါအောင်ဆရာတို့ဒီအောင်စုမြန်မာနိုင်ငံတော်ရဲ့ဒီပြည်တော်စုနှစ်ဖြစ်ပေါ်လာပုံအကြောင်းလေးကိုဆွေးနွေးပေးပါအောင်ဆရာကျေတဝင့်ပြောရမစင်တော့ကျွန်တော်တို့အချိန်လေးအများကြီးပေးရမှာပေါ့ဆရာဟုတ်ကဲ့ဒါပေမဲ့ရတဲ့အချိန်လေးကိုပဲကျွန်တော်တို့ကချုပ်ပြီးတော့ပေါ့နော်ဟုတ်ကဲ့ဆရာလူငယ်တွေဒီတိလိုက်တဲ့အကြောင်းအရာလေးတွေကိုပဲကျွန်တော်တို့ကပြောပြရမှာဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်တို့ပြည်တော်စုနှစ်ဘယ်လိုဖြစ်လာသလဲဆိုတဲ့ခါကျတော့ပြည်တော်စုနှစ်ဖြစ်အောင်ကျွန်တော်တို့ပထမဆုံးတရေတီတာကတော့ပင်လုံစာချုပ်ပါဟုတ်ကဲ့ဆရာပင်လုံစာချုပ်ချုပ်ဆိုပြီးတဲ့နောက်ပိုင်းကျမှဒီပင်လုံစာချုပ်ကိုအခြေတည်ပြီးတော့မှကျွန်တော်တို့ပြည်တော်စုနှစ်ရေလို့ဖြစ်ပေါ်လာခြင်းဖြစ်ပါလေ။အဲ့တော့ဘာကြောင့်ပြည်လုံးစာချုပ်ဖြစ်ရလဲ။မြန်မာနိုင်ငံဟာအင်္ဂလိပ်တွေရဲ့၃ချိန်၃ကာသောစစ်ခင်းပြည်တော်မှာသူ့ကျော်ပြုခြင်းကိုခံလိုက်ရပါတယ်။အဲ့လိုသူ့ကျော်ဘဝရောက်တဲ့ခါမှာတိုင်းသားတွေအားလုံးကကြိုးစားကြရင်းနဲ့ပဲကျွန်တော်တို့နောက်ဆုံးစစ်ဘုရားဆန်တို့ကောက်ဆောင်ပြီးတော့မှတောင်နှံမြေပြန်အတူမခွဲပဲနဲ့လွတ်လပ်ရေးကိုရယူမယ်ဆိုတဲ့သဘောထားနဲ့ကျွန်တော်တို့မြန်မာတိုင်းသားကောက်ဆောင်နေတောင်နှံဒေသမှာရှိနေတဲ့တိုင်းသားကောက်ဆောင်တွေစုပေါင်းပြီးတော့မှလက်မှတ်ထိုးလိုက်ရပါတယ်အဲ့လိုလက်မှတ်ထိုးပြီးတော့ကြမှာဤတော်သူသားအလုံးရဲ့လက်မှတ်များနဲ့အတူပြည်ရှာအစိုးရစီမားကျွန်တော်တို့တင်ပြတောက်ဆိုရင်နောက်ဆုံးတော့သူတို့ကဒီနေ့အတွင်းလွတ်လပ်ရေးပေးမယ်ဆိုတဲ့သူတို့ဆန္ဒပြုတ်ထားတဲ့အတိုင်းသူတို့တွေဟာမြန်မာပြည်ကို1948ခုနှစ်ဇန်နဝါရီလမှမဖြစ်မနေလွတ်လပ်ရေးပြီးခဲ့ရတဲ့အစ်စ်ကိုရောက်သွားပါတယ်ဒါဟာအဲ့ဒီလိုရောက်ပြီးတဲ့နောက်ပိုင်းကြမှာပဲမြန်မာနိုင်ငံဆိုးရအများကတို့တိုင်းပြည်ကိုတော့ဖြစ်ပြည်တော်စုနှစ်အဖြစ်သတ်မှတ်မယ်။ဘယ်နေ့ကိုပြည်တော်စုနှစ်ဖြစ်သတ်မှတ်မလဲဆိုတဲ့အခါကျတော့တိုင်းပြည်တွင်းမှာနေထိုင်ကြတဲ့ပြည်မကတိုင်းသားတွေနဲ့ပြည်နယ်ကတိုင်းသားတွေစုပေါင်းလက်မှတ်ထိုးတဲ့ပင်လုံစာချုပ်ချုပ်ဆိုတဲ့နေ့ကိုသာလင်ပြည်တော်စုနေ့ဖြစ်သတ်မှတ်မယ်ဆိုပြီးတော့အလုံးသဘောတူညီချက်အရ1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ဗုဒ္ဓဟူးနေ့နံနက်10နာရီမှာရေးထိုးတဲ့ပင်လုံစာချုပ်ရုပ်ဆလာပင်လုံစာချုပ်ချုပ်ဆိုတဲ့နေ့ကိုကျွန်တော်တို့ကပြည်တော်စုနေ့အဖြစ်သတ်မှတ်လိုက်ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအဲဆရာဆောဆောကဆွေးနွေးထားသွားတဲ့အထက်မှာလေစာချုပ်နဲ့ပတ်သက်ပြီးတော့ဒီအကျေလေးတွေဆွေးနွေးပြပါအောင်ဆရာဟုတ်ကဲ့ဆရာလုံစာချုပ်ကြောင့်ပဲတန်ပြီလွတ်လည်ရေးရခဲ့တယ်လို့ပဲဒီပင်လုံစာချုပ်ကြောင့်ပဲကျွန်တော်တို့ပြည်တော်စုနေဆိုတာဖြစ်ပေါ်လာပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ပင်လုံစာချုပ်ဘသူတွေလက်မှတ်ရထိုးတယ်ဆိုတော့အားလုံးသိပြီးသားပါဘုရားအောင်စာဦးစီးပြတော့ကြမှာတိုင်းသားတွေလက်မှတ်ထိုးကြ
မဘာပြည့်ရကိုစားပြုအနေနဲ့အဲ့ဒီချိန်ကဂျာပြအစိုးရဖြစ်တဲ့ဘုဂျုံဆန်းနဲ့အဖွဲ့ဝင်လူကြီးမြင်းများအတူတူပူးတွဲပြီးတော့ကျွန်တော်တို့ပင်လုံစာချုပ်ချုပ်ခဲ့ရပါတယ်အဲ့တော့အဲ့ဒီပင်လုံစာချုပ်ချုပ်တဲ့ခါမှာအဓိကနှစ်ပိုင်းပဲရှိတယ်တစ်ပိုင်းကပြည်ပပြည်မနောက်တစ်ပိုင်းကတောင်တန်းဟုတ်ကဲ့အဲ့တော့ဒီမှာမှာဆိုလို့ရှိရင်ဥဆောင်နာကဘုကျော်အဆန်းတောင်နှမ်းဘက်မှာဆိုရင်လက်မှတ်ရေးထိုးခဲ့တာကတိုင်သာ3ခုပေါ့3မျိုးပေါ့တကယ်တကယ်ကျတော့လက်မှတ်ရေးထိုးတာကမြန်မာရဲ့ဒီမှာကဟုတ်ကဲ့နော်တောင်နှမ်းဒေသကဆိုလို့ရှိရင်ရှမ်းရဲ့ကချင်ရဲ့ချင်းရဲ့ဒီတိုင်သာ3မျိုးသာလျင်ပါပါတယ်ဟုတ်ကဲ့အဲ့တော့ဘာကြောင့်အဲ့လိုလဲဆိုတော့ကျွန်တော်ခုကကျွန်တော်တို့ဒီဗမာနဲ့တိုင်းသားများနဲ့လက်မှတ်ထိုးတဲ့လက်မှတ်ရေးထိုးပွဲမဟုတ်ပါဘူးလွတ်လပ်ရေးအတွက်ဗမာတပြည်လုံးကတိုင်းသားတွေစုပေါင်းပြီးတော့လက်မှတ်ထိုးတဲ့ပွဲဖြစ်တဲ့အတွက်ကြောင့်မို့လို့တောင်နှန်းဒေသပါပါတဲ့ရှမ်းရယ်ကချင်ရယ်ချင်းရဒီ3မျိုးသားလေးကျွန်တော်တို့3ချင်းဖြစ်ပါတယ်ရှမ်းနဲ့မှာလဲရှမ်းပါဝင်တခြားသောတိုင်းသားတွေရှိတယ်ကချင်းနဲ့မှာလဲကချင်းပါဝင်တခြားသောတိုင်းသားတွေရှိတယ်ချင်းနဲ့မှာလဲချင်းပါဝင်တခြားသောတိုင်းသားတွေရှိတယ်ဗမာပြည်နဲ့မှာလဲဗမာပါဝင်မဲ့တခြားသောတိုင်းသားတွေရှိပါတယ်အဲ့တော့ဒါကြောင့်မို့လို့အစကတည်းကသတ်မှတ်ထားတဲ့တိုင်းသားဒေသ3မျိုးကတိုင်းသားကိုယ်စားလှယ်ပါသလိုပဲမြန်မာပြည်အတွက်ကတော့ဘုကျုံအဆန်းဦးစီးပြီးတော့မှလက်မှတ်ရေးထိုးခဲ့ပါတယ်အဲ့ဒီလိုရေးထိုးမှုအောင်မြင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဟာဒီပင်လုံစာချုပ်ကြီးချက်လွတ်လပ်ရေးရခဲ့ခြင်းဖြစ်တယ်အဲ့ဒီပင်လုံစာချုပ်ချုပ်ဆိုလိုက်တဲ့အတွက်ကြောင့်မို့လို့တိုင်းသားတွေဟာလည်းကိုကိုတိုင်းထပ်မှန်ပြီးတော့ကြိုးစားစရာမလိုပဲဗြိတိရှားတို့အလိုကျမဖြစ်တော့ဘဲနဲ့မြန်မာလာတိုင်းသားများနဲ့အတူတူရှင်တွဲပြီးတော့လွတ်လပ်ရေးကိုရခဲ့ပါတယ်ဒါဒီပင်လုံစာချုပ်ကြောင့်အတူတွဲပြီးတော့မှလွတ်ရေးရခဲ့ခြင်းဖြစ်ပါတယ်အဲ့ဒီလိုမှပင်လုံစာချုပ်မချွတ်ဆိုနိုင်ခဲ့ဘူးဆိုလို့ရှိရင်ပြည်ရှာဆိုရကနေပြောခဲ့တယ်လွတ်လပ်ရေးယူမယ်ဆိုတဲ့ခါကျတော့ဗမာတွေကြီးပဲယူမှာလားတိုင်းသားတွေကတော့ဗမာတွေနဲ့အတူတွဲယူမလားဆိုတဲ့အကြောင်းလေးကိုမိပြပါဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီပင်လုံစာချုပ်ချုပ်ဖို့ရအတွက်ဒီလိုဟလာအချိန်နေပေါ်ပေါက်ခဲ့ရခြင်းဖြစ်ပါတယ်အဲ့ဒီပင်လုံစာချုပ်ချုပ်ခဲ့ရခြင်းဒီဘီလီယံလွတ်လပ်ရေးရဲ့ပင်မအနှစ်သာရတစ်ခုလို့ပြောလို့ရပါတယ်ဆရာကြီးဟုတ်ကဲ့ပါဆရာဆက်လက်ပြီးရောဆရာဒီကြောင်းကြီးနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့နောက်ဆုံးစုနေစရာရှိတာရှိရင်စုနေပြပါကြ။ဟုတ်ကဲ့။ရင်းစစ်တဲ့ခါကျတော့အမြင့်မြေကဆိုသလိုပဲခဏကျွန်တော်တို့အမိမြန်မာနိုင်ငံကြီးလွတ်လပ်ရေးရာချင်းတီပင်လုံစာချုပ်ကြောင့်ရာချင်းဖြစ်ပါတယ်။အဲ့ဒီပင်လုံစာချုပ်ကိုကျွန်တော်တို့ကပြည်တော်စုနှစ်အဖြစ်သတ်မှတ်လိုက်တဲ့အတွက်ကြောင့်မို့လို့ဒီပြည်တော်စုနှစ်တီအမိမြန်မာပြည်မှာရှိနေတဲ့တိုင်းသားအားလုံးအတွက်အလေးထားသင့်တဲ့နေ့တစ်နေ့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပင်လုံစိတ်ဓာတ်ကိုအခြေခံပြီးတော့မှကျွန်တော်တို့အမိမြန်မာနိုင်ငံသူနိုင်ငံသားများအားလုံးနောက်ရရှိလွတ်လပ်ရေးခိုင်မြဲအောင်ဒီပြည်တော်စုနှစ်ကိုအလေးထားတံပိုးထားပြီးတော့မှကျွန်တော်တို့မြန်မာပြည်ရဲ့လွတ်လပ်ရေးကိုဆက်လက်တာဝန်ထမ်းရွက်ကြပါလို့ပြောကြလိုပါတယ်ဆရာဟုတ်ကဲ့ပါဆရာခုလိုလာရောက်ဆွေးနွေးပြတဲ့အတွက်ဆရာကိုအထူးပဲကျေးဇူးတင်ရှိပါဆရာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာယခုစီစဉ်ကိုမဟာအောင်မြို့နယ်ဓာတ်ပုံကြမ်းကျင်နှင့်မှရိုက်ကူးပေးပို့ထားခြင်းဖြစ်ပါသည်